อภัยอะเราอเมริกันกู background ผิดต่ออภัยอเมริกาชีเออภัยอะเราอเมริกันซ้อมมาบีเออปอช่องตะแลเม็ดตะแลปออเมริกันอีเลยโหนี่มาปูตะโลอเมริกันอีเลยโมไม่ว่าปอไอ้ดอกช่องนี่ในยินสายอะไรอาคาမျိုးมาแล้วคันไหนชื่ออ่ะแม่ปอ damage แล้วอเมริกันอีเลยช่องไม่นี่ปอเอไอ้เหมือนนี่อาไปบ่าเฮาเออทีนี้ชูติงเลยอ่ะโหอ่ะป้อมิ้นเฉินอ่ะหว่าลาเมเนี่ยย้ายขึ้นเนี่ยดีๆป้อเนาะตูทอลุท่าได้โหบาแลนกลูนิชาสุดะโปรดักต์เลยป้อเนาะเออไอ้ห่านี่โหดีมาลายย้ายไปဖြစ်တာပါဒီโปรดักต์มาบายบาตัวอธิกอ่ะดิမျက်နှာပေါင်းတင်เนี่ยห่านี่ပြီးကြလို့ရှင်သပင်းป้อเนาะသပင်းအတွက်ပြီးတော့ body အတွက်အဲ့အဲ့ဟာလေးပေါ့တကယ်ကောင်းတယ်ဘာဖြစ်လို့ဆိုအခုဟိုဘယ်လိုပြောမလဲကိုဗစ်ကာလမှာပေါ့เนาะတော်တော်များများကိုဗစ်ဖြစ်ပြီးသွားလို့ရှင်သပင်းတွေကျွတ်တယ်သပင်းတွေကျွတ်တဲ့ခါကျတော့ตัวဟိုဘယ်လိုပြောမလဲခေါင်းလျှော်ရင်ခေါင်းလျှော်ရင်ကောင်းကောင်းလေးတုံးမလို့အပ်တယ်အခုဒီဟိုလာမေခုကြော်ညာလာကြော်ညာပေးတဲ့ဒီဟိုပရိုဒက်ကြတော့ကွာ तू อ่ะဒီဟိုစံသားတွေကျွတ်တဲ့သူတွေအတွက်အရန်ကောင်းတယ်အဲ့အတွက်ကတော့ဟိုဘယ်လိုပြောမလဲဒီဒီ product လေးကိုပေါ့เนาะသုံးကြည့်စီချင်တယ်လားမြတကယ်ကောင်းလို့ပါဟုတ်အာတော့ပြီးတော့ local brand လည်းဖြစ်တယ်ပေါ့เนาะဘယ်လိုပဲဖြစ်ဖြစ်ပေါ့เนาะပြပဟာတွေကလည်းကောင်းတယ်မှန်တယ်ဒါပေမဲ့လည်းဒီကိုယ်နိုင်ငံကထုတ်တဲ့ဟိုပစ္စည်းလေးတွေပေါ့เนาะအဲ့ဒါလေးတွေကိုလည်းအဲသုံးကြည့်စီချင်တယ်ပေါ့เนาะဘာလို့လဲဆိုတော့ကိုယ်ပြည်ရင်းဖြစ်ကိုလည်းအားပေးပြီးသားလည်းဖြစ်တယ်ပြီးတော့တကယ်လည်းဟိုတကယ်လည်းကောင်းတယ်ပေါ့เนาะပြီးတော့ဟိုကိုယ်ပြည်ရင်းဖြစ်ဖြစ်တယ်တကယ်လို့မကောင်းဆိုလို့ရှိရင်လည်းမကောင်းတဲ့ဟိုအကြောင်းအရာဓာတ်ရိုက်ကြီးပြောပြီးတော့ကွာဟိုတေးသေးချာအဲ့လိုမျိုးပေါ့တောင်တောင်နဲ့ပြောလို့ရတယ်ပေါ့เนาะအဲမချင်တတ်ဘူးဆိုလည်းမချင်တော့မကောင်းဆိုလည်းမကောင်းဆိုတဲ့အကြောင်းပြောလို့ရတယ်ကွာပြည်ရင်းဖြစ်တဲ့အတွက်ဟိုကကျတော့တော့ပြောလို့လည်းမရဘူးအဲအဲ့တွက်ဒီကလူတွေကလည်းတေးသေးချာချာလေးကိုအဲကိုယ့်ရဲ့ local brand ပေါ့เนาะအဲ့ဒါလေးကိုတေးသေးချာချာလေးကိုစေတနာထားပြီးလုပ်ထားပါတယ်လို့အဲတခြားလို့ပညာလုပ်ချင်မှဘာမှမလုပ်ဖြစ်ဘူးလေအခုလည်းလာမင်းကမရိုက်ဘူးဘာမှဘာကြော်ညာမှလည်းမရိုက်ဖြစ်ဘူးအဲဒီတိုင်း online မှာပေါ့เนาะနည်းနည်းလေး product လေးကြော်ညာပေးရကလွယ်တခြားဘာမှမရိုက်ဖြစ်ပါဘူးဒီဥစ္စာကြတော့လေကိုနဲ့ခင်နေရလဲပါတယ်ဒီတီကမြင်းချာဒီတီနဲ့ကလည်းအရန်ခင်နေရပြီးတော့သူ့ရဲ့ဒီ product ကလေးတွေကလည်းကိုယ်လည်းတကယ်လည်းသုံးနေတယ်အာမျက်နှာအတွက်က skin နဲ့အတွက်က body ပေါ့နော် body အတွက်ကအကုန်လုံးတကယ်ကောင်းတယ်ပြီးတော့ဒီစံသားအတွက်ကတော့အဓိကပေါ့နော်ခေါင်းလျှော်ရေးပေါ့သူကအဲ့ခုနပြောတယ်ဒီကိုပိတ်သမားတွေသပင်းကျွတ်တဲ့သူတွေအတွက်တကယ်ကိုကောင်းပါတယ်အဲ့အတွက်လည်းတကယ်ကောင်းတဲ့ပစ္စည်းမို့လို့လည်းလာမင်းကလာပြီးတော့အာကြော်ညာလေးရိုက်ပေးဖြစ်တာပေါ့နော်အဲလာမင်းကျလေးငကိုတွေကမလုံဖြစ်တာแต่นโกเรียไม่รู้ผิดอ่ะปะเนาะอะคือนอกไปโหอฉีนี่ดิอย่าปะเนาะบดุมาแล้วไม่รู้ผิดတော့อูสออย่างนี้တော့แล้วไม่ถูกป่ะกูแล้วกูบอกกูซีบายเลยตะผัดฉีนี่တော့ลิห่มสายอ๋อนี่มาเลยอฉีนี่ก้าวสายก็อฉีนี่ก้าวเลยแล้วไม่ถูกป่ะอะคือเฉยมาတော့อารมณ์တော့โหปกหมันลิတော့เปลี่ยนတော့พ่นနေจ้าปะเนาะสายนี่ตลอดเมียเปลี่ยนพ่นနေในเฉยมากูแล้วเปลี่ยนพี่တော့ပြန်လဲပတ်နေရပေါ့အဲ့လောက်ပါပဲဟုတ်အဲဘာမှတော့ထူထူတော့အရင်တော့မလုပ်ထားဘူးအဲဒါပေမဲ့ဟိုအစားတောက်ပိုင်းကတော့ဟိုမလျော့ဘူးပေါ့နော်အရင်တိုင်းပဲကောင်းပါတယ်လို့လာခဲ့ပါဒါပေမဲ့အချိန်ကတော့9နာရီခွဲနောက်ဆုံးပေါ့နော်ဖွင့်လာတော့မနက်7နာရီလောက်ထိရဖွင့်ပါတယ်လို့ဟုတ်အရင်ဆိုင်ရတာပေါ့3-4လလောက်ကတော့ရှုံတောက်လျှောက်ရှုံနေရပေါ့ဟုတ်အဲ့ခါမျိုးမှာじゃနောက်ဆုံးချင်လားနောက်ဆုံးချင်တော့ကိုကလည်းလေဆိုင်ဖွင့်တာ၄နှစ်ရှိပြီ၄နှစ်လောက်ရှိပြီဆိုတော့လေကိုတီထောင်နာတဲ့ဟိုကိုဟိုဖြစ်ထားတဲ့ဟာလေးကိုပေါ့နော်အဲ့လိုကြီးနောက်မဆုပ်လိုက်ချင်ကွာရှေ့ဆက်ပဲတိုးချင်တယ်ရှုံးလဲရှေ့ဆက်တိုးမယ်ပေါ့တော့သူဖြည်းချင်တော့ပြန်ပြီးတော့လဲပတ်သွားမှာပါဟုတ်အဖေကတော့အမြဲတမ်းကို background ဖြစ်တော့အဖေအမြဲရှိရဲ့အဖေကတော့အမြဲဆုံးမပြည့်ရပေါ့အဲရှုံးတလဲမြတ်တလဲပေါ့အမြဲတမ်းကြီးလဲဟိုနေမပူတလို့အမြဲတမ်းကြီးလဲမိုးမေးပါပေါ့အဲ့တော့ရှုံးနေနေရင်ဆိုင်ရတဲ့အခါမျိုးမှာလဲခဏရင်ရှိရမယ်ပေါ့ဒါမဲ့လဲအမြဲတမ်းကြီးလဲရှုံးမနေဘူးပေါ့အဲ့လိုမျိုးလေးအားပေးပါတယ်ဟုတ်တယောက်တည်းစူးစမ်းမယ်ဆိုစေကောင်းဝင်နေတိုင်းဟုတ်တယောက်တည်းပဲစူးစမ်းနေတာပဲလေပြိတ္တတေကလည်းအကောင်ကလည်းသူ့အပူနဲ့သူဆိုတော့လေဘလိုပဲဖြစ်လာမင်းကိုဒီနေ့ဒီချိန်ဒီအားပေးနေရတော့လေကျေးဇူးတင်ပါ Facebook မှာလည်းအမြဲတမ်းလဲပုံတိတ်မတင်ဖြစ်ဘူးပေါ့နော်အဲ့တော့လည်းနားလည်းပေးပါလို့ဟိုအမြဲတမ်းလဲကိုပုံနေတင်လို့လည်းမကောင်းတော့လေအမြဲတမ်းအထီးတွေ့ရတော့ Facebook မှာပဲရှိရတခါတလေတော့လေဘာလေးလုံနေရဆိုတာလေးတော့တင်ပေးဖြစ်ပါတယ်အဲ့ဒါလေးတော့နားလည်းပေးပါလို့ဟုတ်